အနုပညာရှင်တွေအများစုပါဝင်ဖွဲ့စည်းထားတဲ့မေတ္တာသင်္ဃပရိုက်တာအဖွဲ့ဟာစကိုင်းတိုင်းဒေသကြီးကောလင်းမြို့ကိုတွားရောက်လှူဒန်းခဲ့ပါတယ်။အပြည့်စုံကိုတော့ MCN သတင်းထောက်ရင်မုံကအခုလိုပဲသတင်းပေးပို့ထားပါတယ်ရှင်။ကျွန်တော်နေလို့ဖြစ်တယ်ကျွန်တော်တကယ်မှဖတ်။ကျွန်တော်ကျွန်တော်နေရောင်းနေရတေကောလို့ပေးဆိုပါ။အခုလိုရည်ရည်ကြီးလာတဲ့အခါကျတော့အဲ့ဒီပေးဆိုတဲ့နေရာတွေကမြစ်တာတင်ဟာပရိုက်တာဖွဲ့ကရေလွမ်းလူမှုခံနေရတဲ့ဒေသတွေထဲကစကိုင်းတိုင်းဒေသကြီးကောလင်းမြို့နယ်ကရေဘေးတဲ့နေရာတွေကိုအဝတ်အထည်အစားအသောက်တွေနဲ့အလူငွေတွေကိုလှူဒန်းခဲ့ပါဗျာ။ဒီလူရမ်းမှုကိုတော့ရန်ကုန်မြို့ပြည်လမ်းမှာရှိတဲ့တော်ဝင်ကားရဟိုတယ်မှာဩဂတ်လ၁ရက်နေ့ကကျင်းပခဲ့တာဖြစ်ပါတယ်။ရေဘေးတဲ့နေရာတွေကိုတိုက်လှူဒန်းနိုင်မှုအတွက်စကိုင်းတိုင်းဒေသကြီးအတွင်းကပရိုက်တာဖွဲ့တွေနဲ့ချိတ်ဆက်ပြီးလှူဒန်းခဲ့တာဖြစ်ပါတယ်။ကျွန်တော်တို့ဒီမြစ်တာတင်ဟာဘက်မှာဝင်ရောက်ပြီးတော့ဟိုတရတာပေါ့နော်နိုင်တော့လေးဝင်ရောက်လူတန်းပေးကြတဲ့ဒီမိနတ်တင်ကဖွဲ့သူဖွဲ့သားတွေရောအခြားစေနာရှင်တွေရောကျွန်တော်တကယ်ဦးထိုင်လေးလေးရင်းနဲ့ချီးကျူးတင်ပါတယ်ကျွန်တော်ဖွဲ့တော်လည်းကျွန်တော်တကယ်ဦးကိုယ်ယူပါတယ်ခင်ဗျာရှင်စကိုင်းတိုင်းချင်းတီနဲ့မကွေးတိုင်းမြစ်တာတင်ဟာပရိုက်တာဖွဲ့မှာပါဝင်တဲ့အနုပညာရှင်တွေဟာသူတို့ရဲ့အဝယ်စားအသုံးဆောင်တွေပြင်အလှူငွေတွေကိုလည်းလှူဒန်းခဲ့ကြပါဗျာ။မြစ်တာတင်ဟာအဖွဲ့ဝင်တဦးဖြစ်သလိုစကိုင်းတိုင်းရှိဖို့ခရိုင်ဒါပြင်အခြားရေဘေးတဲ့နေရာတွေကိုလည်းဆက်လက်လှူဒန်းသွားမှာဖြစ်သလိုပြန်လည်ထူထောင်ရေးလုပ်ငန်းရှင်တွေလုပ်တဲ့အခါမှာလည်းဆက်လက်လှူဒန်းနိုင်မှုအစီအစဉ်ဆောင်ရွက်နေရလို့ဆိုပါတယ်။မတော်တော့အခုရေထက်ရလောဆယ်စကိုင်းတိုင်းပေါ့နော်။နောက်ထပ်လည်းရခိုင်ပြည်နယ်အတွက်ရောတခြားပြည်နယ်အတွက်ရောအမတို့ဖွဲ့ထပ်ပြီးတော့စုစည်းကြမယ်လို့ဥစားဒီနေ့မှဆုံးဖြတ်ချက်ချထားပါတယ်။ဆိုတော့အခုချိန်ကတကယ်အရေးအကြီးဆုံးအချိန်ကိုရောက်ရှိနေရဖြစ်တဲ့အတွက်အမတို့လည်းထပ်ပြီးတော့လည်းဆုံပြီးတော့ထပ်ပြီးတော့လည်းလုပ်မယ်။အခုလည်းစကိုင်းတိုင်းအခုတော့အသက်မှတ်ရည်ရွယ်ပြီးတော့ထိထိရောက်ဖြစ်အောင်အခုအမတို့ဒီနေ့လက်ခံရရှိတဲ့အလှူငွေအလုံးကိုစကိုင်းတိုင်းတစ်ခုထဲမှာပဲထိထိရောက်လှူဒန်းတော့ဖို့ရည်ရထားပါတယ်။နှုတ်ဆိုလို့ရှိရင်ပြည်နယ်တွေမျှလိုက်မယ်ဆိုလို့ရှိရင်ဟိုကိုယ်လည်းမထရောက်ဒီလည်းမထရောက်ဖြစ်မှာဆိုရင်လည်းအတွက်တပြည်နယ်စီကိုတသက်စီဒိုင်းစီခွဲပြီးလှူဒန်းတော့မယ်လို့ရည်ရထားပါတယ်။တဲ့အခါမှာကျမတို့ကတကယ်လိုအပ်နေတဲ့နေရာကိုတကယ်မြန်မြန်ရောက်ဖို့လူဖို့လိုတဲ့အတွက်ကြောင့်အလုံးဝသာတူညီစွာနဲ့မြစ်တာတင်ဟာအဖွဲ့အနေနဲ့စကိုင်းတိုင်းဒေသကြီးကရေဘေးတင်ကြီးရွာတွေအတွက်အလှူငွေ3,320နဲ့အဝတ်အထည်အစားအသောက်တွေပြင်တက်စားတွေကိုပါလှူဒန်းခဲ့တာပဲဖြစ်ပါရှင်။